မင်္ဂလာပါရှင်ဧပြီလ26ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ကျွန်တော်တို့နိုင်ငံကိုကြည့်မယ်ဆိုရင်တော့ကပလီပလယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းတို့မှာတိမ်တန်းတန်းဖြစ်ထွန်းနေပါတယ်ကပလီပလယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်မှာတော့တိမ်နေနေဖြစ်ထွန်းနေပါတယ်မြန်မာပြည်နယ်မြေခမ်းမန်းချက်ကတော့မြန်မာကင်ရန်ရှောင်းနဲ့ကန်လပင်လယ်တို့မှာလိုင်းနေနေရတဲ့လိုင်းတန်းတန်းရှိနေပါတယ်။လိုင်းမြင့်နေရတော့လေးပင်ရနဲ့ခုနှစ်ပင်လောက်မြင့်တက်နေပါတယ်။မိုးရသွန်နိုင်မှုခမ်းမန်းချက်တွေကတော့စကိုင်းတိုင်းမန္တလေးတိုင်းအချင်းမြေနဲ့ရှမ်းပြည်နယ်တို့မှာနေရာကကြားမိုးထစ်ဆောင်နေပါတယ်။ကြံမြင့်နေတဲ့တိုင်းတွေမှာတန်းတန်းတန်းဖြစ်ထွန်းနေပါတယ်ရှင်။နေဘူးချိန်ခမ်းမန်းချက်တွေကတော့အမြင့်ဆုံးဘူးချိန်နေနဲ့ဘကွေးတိုင်းမှာ50ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်မြင့်တက်နေပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းရောချီပဲမိုးလေဝသခမ်းမန်းချက်တွေကိုလည်းတင်ဆက်ပြီးတော့မှာဖြစ်ပါတယ်ရှင်။